အားလုံးမင်္ဂလာပါဒီကနေ့เนเนไลฟ์လွှတ်လိုက်ပါအောင်မယ်ခုနမွန်ဘာသာနဲ့နိုင်ウェလာထွက်ခဲ့တယ်အခုမြန်မာဘာသာနဲ့နိုင်ウェလာเนเนအချိန်ယူပြီးတော့ไลฟ์လွှတ်လိုက်ပါအောင်မယ်အထူးဒီကိစ္စတော့မဟုတ်ဘူးအဓိကတော့ n r d ปอเนาะอีตําระอูเวมิยะสกาอูฉีพะฉินล่ะคุณน่ะมွန်บากาเนี่ยပြောခဲ့ပါ ಬಿ ตะคูละละคูอะคูဒီมาปมาปมาปากาเนี่ยปอเนาะเอပြောไล่ป๋าอูเมเอမပြောခင်နေမှာเอตําระอูเวมิยะ สักอ่ะก็ก้าวนอกไปတော့เนเนပြောခြင်းတယ်အဲ့ဒါနည်းနည်းဖတ်ကြည့်လိုက်အောင်မယ်အဲ့တော့တိခံပြီတော့ခဏလေးပါလိမ့်တပါတော့ဥွေးမြေကသူဘာပြောလဲဆိုတော့ကပတ်နိုင်ငံအသီးသီးမှာတဲ့ဒီမိုကရေစီအမျိုးမျိုး သိအသုံးကျပါတယ်။နှစ်ပါတီဒီမိုကရေစီစနစ်သလိုပါတီစုံဒီမိုကရေစီစနစ်လည်းရှိပါတယ်။ကျွန်တော်နိုင်ငံမှာပါတီစုံဒီမိုကရေစီစနစ်ကိုကြည့်သုံးပါတယ်။နိုင်ငံကသည်လူရေးကနေပြီးပါတီတွေကများတော့မဲဆန္ဒရှင်တွေမှာမြစ်စီလဲလမ်းမတက်ကြပါတယ်။ဒါပေမဲ့ခွဲချမ်းစိုက်ဖြာကြည့်ရင်လမ်းမှန်ကိုတွေ့ရပါလိမ့်မယ်။ ခွဲခြမ်းကြည့်ရင်ဒီမိုကရေစီအုပ်စုနဲ့အာဏာရှင်အုပ်စုနှစ်စုသာအဓိကရှိပါရဲ့။ထပ်မံဆက်ပြလိုက်ရင်ဒီမိုကရေစီအုပ်စုထဲမှာမှသူသူကျွန်တစ်မြတ်တဲ့ခေါင်းဆောင်ကောင်းရှိတဲ့ပါတီ၊ပြီးသူကယုံကြည်အားကိုးတဲ့ပါတီ၊ပြီးသူကအားပေးထောက်ခံတဲ့ပါတီ၊ဒီမိုကရေစီရေကိုမဆုပ်မနစ်ကျိုးပန်းအထောက်တဲ့ပါတီကိုယူရေးချရမှာဖြစ်တဲ့။ဒီမိုကရေစီရဲ့အတွက်အရေးမတပါအခြားမရှိပါဘူး။ အဲ့ရသမရသမရဦးဝင်းမြရဲ့ဇကာအပေါ်ရန်ကြည့်ရင်ဟုတ်တယ်လို့လေအပေါ်ရန်ကြည့်ရင်ဟုတ်တယ်လို့လေလောသူ့ဇကာထဲမှာအဆွံမလွတ်သမရဦးဝင်းမြရဲ့ဇကာကအဆွံမလွတ်ဘူးအဆွံလွတ်တဲ့ဇကာမဟုတ်နည်းလေအစပြန်ကြောက်ကြည့်လေ ဘာနိုင်ငံအသီးသီးမှာဒီမိုကရေစီအမျိုးမျိုးကြီးတောင်းကြပါတယ်။ကြီးတောင်းကြပါတယ်။အဟောက်ပါတယ်။နှပါဒီမိုကရေစီစနစ်ရှိသလိုဘာဒီဆိုတဲ့ဒီမိုကရေစီစနစ်လည်းရှိပါအဲ့ဒါအဲ့ဒါအပြားရှုပ်သွားတာပဲ။တပါဒီစနစ်ဆိုတာတပါဒီအာနာရှင်စနစ်ဆိုတာဥမာဆိုရှယ်လစ်စနစ်တွေလိုမျိုးဥမာနေဝင်းလက်ထက်ကတပါဒီအာနာရှင်စနစ်ဥမာတယောက်ကွန်မြူန िटी ပါရီလိုမျိုး အဲ့ဒါတပါတီစနစ်အဲ့ဒီမိုကရေစီနဲ့もအဲ့ဒါဒီမိုကရေစီတပါတီသက်ပုံများတဲ့ပါတီအနေနဲ့နပါတီရှိတဲ့စနစ်ဟာပါတီစုံဒီမိုကရေစီစနစ်အဲသူပြောရဲခါရောနှစ်ပါတီကသမျိုးပါတီဇုံကသမျိုးအဲ့သဘော၄မျိုးမဟုတ်ဘူးအဲ့ဒါဥပစီလဲလမ်းမအောင်လောက်တယ် သူပြောရှင်တာကသူရဲ့စိုက်ထားသူရဲ့အတွင <laughs> ်းဆိုက်ကပါလဲဆိုတော့နော်မြန်မာနိုင်ငံမှာဆိုရင်ဘီဂိုင်ပြောနေတဲ့အန်တီတီပဲရှိရမယ်ဆိုတော့အတွင်းခံဆိုက်ကပေါပြလည်ရာနဲ့အချားဘာဒီဧချားဘာဒီတိုင်းဘာဘာဒီဘလူးအပူဆိုတဲ့သဘောတွေရသူရဲ့အတွင်းဆိုက်ကအဲ့မှာပြတာလူရောက်ရယ်ဆိုတာခင်ဗျားအဲ့မှာအပေါ်ရမ်းနားမတော့ပဲနေသူရဲ့အတွင်းဆိုက်ကိုကြည့်ပြီးတော့ဟဲ့တမလား တပပေါ်ရမယ်။ဘာလို့သူအဲ့စကားမျိုးပြောရမှာလဲ။နှစ်ပါတီကြီးတောင်းရဲ့နိုင်ငံရှိသလိုပါတီစုံကြီးတောင်းရဲ့နိုင်ငံရှိတယ်။ဘာကြောင့်အဲ့စကားပြောရလဲဆိုတော့အစ်ရှေ့သူ့ရှိမှာပို့ပြီးတော့ရှင်းသွားမယ်။နိုင်ငံကဒီကျွန်တော်တို့နိုင်ငံမှာပါတီစုံဒီမိုကရေစီစနစ်ကိုကြီးတောင်းပါတယ်။သူ့စကားကြည့်နော်တကယ်ဥပဒေပညာရှင်လောက်ပြီးတော့လေနားမလည်တာလား။သူလည်းဥပဒေဥပဒေတတ်တဲ့ပုဂ္ဂိုလ်ပဲ။ နဟမလေတာလားတမင်တကာပြောရလားမသိဘူးတို့နိုင်ငံမှာပါတီစုံဒီမိုကရေစီနဲ့ရှိတောက်ပါတယ်နှစ်ပါတီစနစ်ကမရှိတောက်ဘူးနှစ်ပါတီစနစ်ကပါတီစုံမဟုတ်ဘူးလို့ပြောရမရောက်ဘူးလားတကယ်တကယ်ရတော့နှစ်ပါတီရှိတာအမေရိကန်ပြည်ထောင်စုမှာနှစ်ပါတီရှိတယ်ပါတီစုံဒီမိုကရေစီစနစ်ပဲဒါပေမဲ့ဦးအင်းရဲ့ဇကားရဆိုရင်နှစ်ပါတီဆိုရင်ပါတီစုံမဟုတ်ဘူး အဲ့ဘလာအဲ့တမရတ်အလုပ်ပြီးတော့တော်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 ပိနေတယ်တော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 ်ပိနေတယ်တမရတ်ကလာထိုင်းမှာတည်းถ่ายပြီးတော့ဒီလိုစကားမျိုးပြောတယ်ဆိုတော့ခင်ဗျားတို့နိုင်ငံရေးခေါင်းဆောင်ကခင်ဗျားတို့နိုင်ငံထားရမလားစဉ်းစားကြည့်ပြီးတော့မရိုးသားဘူးဗျာမရိုးသားတော့ဘာပြောလဲဆိုတော့ န <py> ိုင <le> <py> <iałem> <py> <ceu> ်ငံကသေးလူဦးရေကနည်းတော့ဒုနိုင်ငံမှာနိုင်ငံကသေးတယ်ဆိုတာလေဘုသူပြောတော့လို့နိုင်ငံကသေးတယ်ဆိုတာလူဦးရေကနည်းတယ်ဆိုတော့ဘုသူပြောတော့ဟောရှေးတီမောဆိုတာဘလောက်ကျဲတဲ့တွုံလို့စင်ကာပူကဘလောက်ကျဲတဲ့တွုံလို့ဟဲစင်ကာပူကတော့ဒီမွန်ပြင်းတဲ့နေရာချောင်းဆုံးတဲ့နည်းနည်းပဲချောင်းဆုံးက สุรมันกะ390จ่อตัวตะยะน่ะ120จ่อตาแหวกกว่าล่ะนายกางก็ตีน่ะบุดูเปาะละโดนลูกยีก็เน่ละลูกบุดูเปาะละโดนเขมย่าก็ลောบ้าจี้ลูกนายกางก็ตีတယ်ลูกเขมย่าก็ทินနေล่ะเขมย่าก็ลောบ้าจี้ลูกเขมย่าก็ไอ้ลูยเนี่ยเน่ละลูกเขมย่าก็ทินနေล่ะโก่วเปียอุบมอบีเนี่ยมอบีเนี่ยဆိုอ่ะ82มัยฮ่ารามะละ400 အဲ့ဒါ၄တောက်ကြော်ကုလားသမကအဖွဲ့ဝင်နိုင်ငံတဲမှာမွန်းပြင်းနေတဲ့ငေတဲ့သေးတဲ့နိုင်ငံပေါင်း30ကြော်ရှိတာခင်ဗျားလည်းပါပြောလို့တောဘူး။အတိုက်ပေကအဲ့ဒါအကြီးမရအဖမရပြောတာစကားပေါ့လော့ပဲစားပြောတာအလှူလေနားမလည်ဘူးဆိုတော့ပြီးလို့ရနားမလည်တော့ပါဘူး။ တိုင်းလာရ name လောက်ငါပြောပြင်လို့ပြောမယ်အေးမရဖားဖျားငါပြောမယ်အဲစိတ်ထားမြောက်အပီသူတွေအထင်သေးပြီးပြောတဲ့စကားတိုင်းသားလူမျိုးတွေကိုအထင်သေးပြီးပြောတဲ့စကားစေတတ်တောင်းနေကြစကားတရုတ်ဘာသာထဲကစေတတ်စကားထွက်တာစေတတ်ကမည်ရမ်းအဲ့လို့ပြောတာသူ့နေကသေးတယ်လူရရနည်းတယ်ခင်ဗျားတောင်းနေအခွေးငါမပေးဘူးကျုပ်အကောင်လုံးတိုင်းပါအဲဒီကစေတတ်တောင်းနေစကားအဲစေတတ်တောင်းစကားကအိမ်မယ်ဟမ် ခွေးပဇာကန်နာစကထထနာဖစကကခွေးစကားထထတာအဲဒါဘယ်ပဲပဲလဲလဲသဘောရကောင်းပြီခင်ဗျားပြောသလိုမျိုးဟုတ်ပါမလားဆိုတာဒါပေမဲ့ခွဲချမ်းစိုက်ဖြာကြည့်ရင်လမ်းမှန်ကိုတွေ့ရပါလိမ့်မယ်ခွဲချမ်းကြည့်ရင်ဒီမိုကရေစီအုပ်စုနဲ့အာဏာရှင်အုပ်စုနှစ်စုသာအ திக ားရှိပါတယ်။ထမ်းမှန်ခွဲကြလိုက်ရင် ဆိုင်ပြလာရင်ဒီမိုကရေစီအုပ်စုထဲမှာမှသူကျွန့်ထမြတဲ့ခေါင်းဆောင်ကောင်းရှိတဲ့ပါတီအဲ့ဒါအေးမရဖတ်မရပဲပြီးသူကိုယုံကြည်အားကိုးတဲ့ပါတီပြီးသူယုံကြည်အားကိုးရခိုင်ကစကားမပြောဘူးပြီးသူအားပေးထောက်ခံတဲ့ပါတီဒါတော့အဲ့ဒါမသိလေးစုံနေမှာဒီမိုကရေစီရေကိုမဆောက်မနိုင်ကြိုးပမ်းအားထုတ်တဲ့ပါတီကိုကြီးဝေးချေချာမှဖြစ်တယ်ဒီမိုကရေစီရဲ့အတွက် NRD မှတပါအခြားမရှိပါတည်းအဲ့ဒါမှားတယ် ရှိသ keySet ရေးတော့ပေါုံတော့လည်း energy ဥဆောင်ခဲ့တာမဟုတ်ဘူးကြောင်းသားတွေဥဆောင်ခဲ့တယ်တိုင်းသားတွေဥဆောင်ခဲ့တယ်เนาะ energy ဆို ਐ စစ်တထွက်တွေတင်ဥတို့ဟာတယ်မလားအောင်ကြီးတို့အဲတော့စုကိုကတ်ပြီးတော့လေအဲဘိုးကျော်အောင်စံသမီးဆိုပြီးတော့တင်လိုက်တာပွဲလာတော့ဖြာခင်းလိုက်တာပွဲလိုက်တကယ်အေးတော်ပေါုံကသူတို့ဥဆောင်ခဲ့တာမဟုတ်ဘူးခင်ဗျားတို့ပြန်ကြည့်အဲအချိန်ကောင်းလာမှအာနေဝင်တဲ့အောင်ကြီးပေးစားဆိုပြီးတော့ပေါ်လာတဲ့ကောင်လေး တကယ်ပြောရင်တဲဦးလည်းစေတတ်ထွက်ပဲတော်စုံလည်းစစ်သမီးထွက်စစ်သမီးပါပဲဟမ်စေတားကြီးရဲ့သမီးပါပဲအဲ့ဒါထားလိုက <c oughs> <c oughs> ်ပါတော့ရှင်းစက်ရဲ့ရဲဘော်တွေတို့ဥစားခဲတာမဟုတ်ဘူးတို့ထဲသေးဝင်ပါခဲတာမဟုတ်ဘူးတို့ကတို့ကြောက်ပဲအိုက်ပြီးအဲဒီရှင်းစက်ရဲဘော်ကကြချုံးသွားရတကယ်တကယ်ပြောရင်နော်ကောင်းပြီ NRD က အဲ့ဒါမှလားအခုလောလောဆယ် ERD ပြောတဲ့ဇာတ်ရဲကတပိုက်မောက်ယင်ဟမ်တပိုက်မောက်ယင်ကော်မရှင်ဥပဒေနဲ့ညှိတယ်ခင်ဗျားတို့ကော်မရှင် ਨੂੰ 봐တော့ခင်ဗျားတို့ခွဲမနေပါနဲ့တော့သူတို့သူအောက်စုသေးပဲကော်မရှင်ဆိုတဲ့ကောင်းလည်းလည်းပဲဘယ်ဆိုရပဲတဲ့အဆိုးရမြင်တာကြိပ်ပြီးတော့လှုပ်လှတဲ့ကောင်းလေးလှုပ်လှတဲ့ကောင်းလေးခုကအေးအေးကအဲ့ဒါမှလား ဒီအဲ့ဒီပါက <laughs> mm. ြီးအမသောက်ရုပ်ဖမ်းတယ်အဲသောက်စုတာစိုက်တူပြီးတော့စိုက်ဆိုးပြီးတော့ဟဲ့လားဗလားဂမူးရှုထိုးနဲ့တောက်ပြန်တယ်အဲရခိုင်မှာအဲမှယူကဝိုင်ပိုက်တယ်သူတို့ရှုံးမဲ့တေချားတဲ့နေရာတွေပိုက်လိုက်တယ်အဲတအန်းတွေပိုက်လိုက်တယ်ရှမ်းနေဘက်မှာပိုက်လိုက်တယ်ဟဲ့လားဗလားအဲလူရှိလူကောင်းရဲ့အပြုမူလားဗျတမရယာဘူးဆိုရင်အဲ့ကော်မရှင်ကအစိုးရလက်ကင်တော့ဘဲဆိုတာမတေချာဘူးလား လုံးကျုံရရပိုက်ပါရဲဆိုရင်လေအဲခင်ဗျားတို့နေပြရောမှာကော်မရှင်ရောအခကြေးငွေပါညအဲဘောင်းတွေ့တယ်မလားလို့ဘာကြောနေပြရောမပိုက်တယ်တော့လို့စစ်ဖြင်းနေညမဟုတ်ဘူးစစ်ဖြင်းနေညမဟုတ်ဘူးဟုတ်တယ်မလားစစ်ဖြင်းနေညမဟုတ်ဘူးခွတီမိုဂရီတီမိုဂရီပါတယ်လေအဲဒီမှတပါအချားမရှိပါဆိုတော့ဟမ်ကြောင်းသားတွေလည်းပါပါတောင်းသားတွေအစ်အုပ်စုထဲမှာပါသွားတာပေါ့ ဟဟဲမေးကုန်နိုင်လေဆဲအုပ်စုရပါကိုကိုကြီးတဲ့ဆဲအုပ်စုပါတော့တာပေါ့ဟာအဲမလားဟာဒါပေမဲ့အကောင်လုံးဆဲအုပ်စုနဲ့ပါတော့တာပေါ့တမရဝိမေစကားရပြောရင်လေအဲမဲ့အရင်လူရကိုပြန်ကြည့်ပါပရမဇောစားစားချင်းစောက်နဲ့ထွန်းဆိုလိုမျိုးဟမ်ကောင်ရပါဘယ်မှပေးရ close how you live ဖမ် <OR> example, us, းလ yeah. ိ <that> <strong> ု့ရတယ်ထောင်းနေထည့်လို့ရတယ်ဒါတို့ပြောတဲ့စကားဘာကဘာကရုပ်ကွက်ဝဲသပိတ်မှောက်မယ်ပြောတဲ့အခါကျတော့လေတို့တွေကဘာလုပ်လဲဒါညိတယ်ခမ်းမယ် ਐਨ.ఎల్.டி. ကိုလိုက်က2017မှာသပိတ်မှောက်ခဲ့တယ်2010မှာသပိတ်မှောက်ခဲ့တယ်မလားလို့ဘဝမေ့တယ်ဗျာစီတိတယ်မှပြန်ไงလေစီတိတယ်မှပြန်ကဘဝမေ့တယ်တော့ဆုံးတာ 那他者ยกเอาไปละตรุกุไรตบหม่อกแหล่เด้ตรุกุไรแม้ไม่ปี้บ่ป ió แหล่เด้อะคูตรุกลอดๆหลอกแหล่ปะโกยอ่ะอึอุปริอุปริชุบผอกไปแห่น่ะมันอุปริชุบผอกดิอุปริชั่วซอพั้นเลยย่ะเทมณีนี่นี่ก็มณีนี่นี่มาศิษย์ตุยมาสันนาป่ะบากาธะပဲบากาธะปมาวีเจ้ายาธัมม์เจ้าธาตัมระอะตะตมะกะ စနပြရတယ်ဗျစနပြရတယ်စနပြရတယ်ခင်ဗျာ <laughs> းတို့ကြည့်ချင်းသူ့အဖေတောက်ရတဲ့ဇာတ်ကားနဲ့ဟာသူ့အဖေတောက်ရတဲ့ဇာတ်ကားဘာတော့လုံးအေးကျုပ်ပြောသားရပြန်နိုင်ငံပါလို့ပုံအောင်ဆန်းဆိုပြီးလေ ဘယ်လိုလဲပြောခဲတာပဲခင်ဗျားတွေဗမာပြည်ဆန်းတယ်မလားခင်ဗျားတို့အချင်းချင်းမညီညီလို့ဆူဆူစီမလိကျန်ဆိုခင်ဗျားတို့တော့နှောက်ကျက်ကြရင်တော့ဟာစားပါနိုင်ငံယေသမားတွေကောင်းထားခင်ဗျားတို့နိုင်ငံပါပါနိုင်ငံဖြစ်မယ်သူရောက်အောင်စားပြောတဲ့စကားသူ့အဖေပြောတဲ့စကားဆန်းတယ်မလားသူ့အဖေပြောခဲ့တဲ့စကားအဲ့ဒါဘာကားတာကာเจ้าကလူမျိုးမပြောဘူးတော့ရခိုင်ယေဗမာเจ้าမပြောဘူးဘာကားတာစာဘာကားတာပဲเจ้าတောင်း အဲဘာကားကားတော့ဓာတ်နိုင်ငံဖြစ်မဲစပေါ်ကျအောင်စံပြောရတဲ့စကားကိုတုံးပြီးတော့ဇာနာပြရည်ပြအစိုက်တွေးမှာဟဲ့ပြရတယ်ဘာလို့လဲလို့လဲနိုင်ငံတော်အချီညိုပြက်မှုနဲ့တရားစွဲရတယ်ပြာအဲဘာကားသရားစွဲမယ်ဆိုရင်အဲ့ရှစ်ဒီလုံးအရေခင်းကြောင့်ခင်များတို့အာနာရယရှစ်ဒီလုံးရေတမခင်များတို့အာနာရယအဲ့အကျိုးရယခင်များတို့ခံစားအဲ့ဒီရယဘသူလောက်ခဲ့တယ်ဘာကားပါတယ်ပြခင်များတို့ပါခဲ့တယ်မဟုတ်ဘူး ခရမမင်းနဲ့ပြီးသူရဲ့နဝေးတိုင်းတော်မဖြစ်ကြနဲ့ဟန်ဦးဝင်းမြေခင်ဗျားတို့စကားပြောနိုင်ခင်ဗျားတို့တောစုစကားခင်ဗျားတို့ပြောနိုင်ခင်ဗျားတို့ရုံစရာအကြောင်းမရှိဘူးခရနေလားကဲဒါလည်းကပြောမယ်ဒါလည်းကပြောသူဘာပြောလဲဆိုဗီတော်စုအစိုးရအလိုမရှိအလိုမရှိရခိုင်လူပြောရင်တော့ဘင်းနေအစိုးရအလိုမရှိ ဆက်စစ်စတဲ့အလုံမိအလုံမရှိဘူးလို့ဆန္ဒပြရတာကပြည်သူ့ writeData ရဲ့အခွင့်အရေးပြည်သူ့ writeData ရဲ့အခွင့်အရေး The freedom expression democracy sense အဲ့မှာ democracy and democracy မတဘအခြားမရှိဘူးဆိုတော့ဥဝင့်မြင့်ဟဲ့နားလေအောင်ပြောမယ် democracy ဆိုရင်အင်ကာရကအ ਨੇ ဆိုအနှစ်တရကနှခုရှိ ကမြန်မာလေးအောင်ပြောတာအဲဒါမှမဟုတ်ဦးဝင်းမြန်နားရအောင်ပြောပါဒီမိုကရေစီရဲ့နှစ်တရားနှစ်ခုရှိတယ်ခင်ဗျားကဘာတစ်ခုမှမလုပ်နိုင်ဘူးပ र्मा ဒတစ်ခုပါလေဒီမိုကရေစီဆိုတဲ့မှာစစ်တပ်မှာပါရတယ်ခင်ဗျားကစစ်တပ်တယောက်တကောင်လောက်တော့မှလမ်းနှစ်သက်တဲ့မှာစစ်တပ်ပိုင်ထားတဲ့95ရာခိုင်နှုန်းတကောင်လောက်လားခင်ဗျားပြောအောင်ခင်ဗျားတို့မလုပ်နိုင်ဘူးလို့ဟုတ်ရပါလား ကမစက်ဆရာမကောင်းဘူးလားလို့တမရဥွေးမင်းမဆက်ဘူးလားလို့တောဆုမဆက်ဘူးလားလို့ကမေလိုငါနဲ့တက်တန်းထဲမှာအေးလှုပ်တော်ရက်လက်ဆက်ငါးရာခိုင်တော့ခင်ဗျားကတခုံတော့မှယော့အောင်ခင်ဗျားတို့မလုပ်နိုင်ဘူးဒီဝရိစီလာပါလာခင်ဗျားတို့ပြောနေတဲ့တော့ရှစ်ဖွင့်စီပောက်အော်ဝေရောက်တဲ့ပုံကအလားတော့စစ်တရဲ့ကြုံတဲ့ပောက်ပဲဘဲပါဒီမဆုဘဲပါဒီမဆု ပေပါဒီမစော။ပေပါဒီမစော။ဟမ်အမစစ်တရေးဆွဲထားတဲ့ဖိစီးပုံရှိကံဥပရိအောက်မှာဝင်ပြီးတော့ခေါငေါက်ပြီးတော့ဝင်တဲ့ပုဂ္ဂိုလ်တိုင်းဟာခင်ဗျားတို့သူရဲ့ကောင်းလို့ကြောက်မှတတ်မှာပေသူမျိုးဆိုတော့ကြောက်ပြရမှာခင်ဗျားတို့တတ်တတ်ပြရမှာဘာဒီတိုင်းကိုပြောလိုက်စစ်တရေးဆွဲထားတဲ့ဇီကံဥပရိအောက်ဝင်ရောက်ခဲ့တဲ့ဘယ်ပုဂ္ဂိုလ်မဆိုအဲ့ဒါသူရဲ့ကောင်းမဟုတ်ဘူးအာဇဏီပုဂ္ဂိုလ်မဟုတ်ဘူး အရှုပ်ပီးတဲ့ပုံကူလေအရှုံးခံတဲ့ပုံကူလေအရှုံးပေးတဲ့ပုံကူလေစရက်ဘောဖနတ်အောင်ကိုဝင်သွားတဲ့ပုံကူလေခင်ဗျလက်ခံပါလို့အခုပါတင်ပေါ်ရေးစီအဲအန်ရဒီမှတဘာအချားမရှိဆိုလာမပြောနဲ့ဟဲ့လူပိုင်းနေပဲရမှာအဲပြီးသူတွေနားမလဲလောက်ပါဘူးတိုင်းထားတဲ့နားမလာဘူးအိုက်မရဖြီးတာကြာအဲလာဖြီးတာလာဖြီးတာဟဲ့နမလားကောင်းပြီအဲဘာဂဝတဆာနာပြရည် သားဟရမလားခုနဒီမူရီစရာနှစ်တရနှစ်ခုတ်ရှိတယ်ခင်ဗျားတို့ဒီမူရီစရာလူများစုလောက်ချင်တယ်လို့လောက်လို့ရတယ်စနေမှာဟုတ်ပြီကင်မရာနားလဲအဲ့သူရတမ္မရအတက်လုံနေတဲ့ကောင်းပြောကြောက်ပြောကောင်းလို့ပြောရခင်ဗျားခင်ဗျားနိမ့်နေခင်ဗျားတို့ကအစရိုင်းနာခုစကားပြောရင်ခတ်ရရရိုင်းတယ်ခင်ဗျားတို့စကားပြောတာမင်းလည်းသောစုပြောတယ်ရခိုင်အရေးမှာ အေးမန်ဘ <laughs> ီရ so, ေ ar, ာဘ like, exactly ီပတ်အဲ့ဒါလေစစ်တပ်သော့တဲ့အခြေအနေပဲဗျာဟဲ့ရမလားအကြံပြုတဲ့ပုံကိုရှိသလိုဒီဘီရောဘီပတ်ကနေဟဲ့ရမလားလှုပ်ဆော်တဲ့ပုံကိုရဟဲ့ရမလားဘာကြွက်ခွေးရှောက်ပြအဲ့စစ်တပ်သော့တဲ့အခြေအနေပဲခေရဆင်းဆာကြီးအေးခွေးပဇကနာစကားထွက်တာခေမဆင်းဆာကြီးကျတော့ဘာသောအော်မလုံးလာရလဲဆိုရင်ဘာသော ယု <T rib forums> ံစရ <an> ာအကြောင်းလဲဆိုရင်ဥဝိမေယောတောစုရောအရင်ကအစစ်တပ်တုံးခဲ့တဲ့အခြေကားကိုပြန်တုံးတာနော်အချင်းချင်းပြန်ချဖို့အစစ်တပ်တုံးခဲ့တဲ့အစစ်တပ်တုံးခဲ့တဲ့ဏိပရိယေတွေတုံးနေပြန်ချရတယ်ကြားတကယ်အော်နလုံးနားစရာကောင်းတယ်ယုံစရာလဲတော်တော်ကောင်းတာစိအာနာချင်းစတဲ့ကိုတိုက်ပါရဲ့ဆိုတဲ့ပါတီကဟဟဟာသာနာပြဘေနာခါရှိလို့တော့လို့ ဆက်တန်းနဲ့ဆက်ကြည့်ပြီးတော့ဟဲ့တယ်မလားလက်ကူတာပင်ကားရှိလို့တော့မရှိဘူးတကယ်မရှိဘူးမရှိဘူးအေးတကယ်လို့ဝေရကင်မရာတို့အမီပဲဖြာကင်မရာတို့အမီကလွဲနေတာတကယ်လွဲနေတာတကယ်လွဲနေတာကင်မရာတို့အမီကဲကောင်းမေနော်စိုက်တွေမှာစန္ဒာပြရတဲ့အကြောင်းသားတွေဟို အန်ဒီအစိုးရတက်ကစားကလက်ပန်းမှာအဲမင်းကိုနိုင်ကိုနိုင်တွားညိတယ်ဗျာ။အဲဘကားတွေပညာကြီးအကဲစားနဲ့စာနာပြရတယ်။တိုင်းဆိုင်လက်တက်ကလည်းရိုက်ပြတော့နှက်တယ်လောက်တာပါပဲ။ဒါပေမဲ့အန်ဒီတက်စိုးရလောက်တော့ဘာကောင်းလဲသူကသာသာနဲ့နာနာနဲ့နှက်တာ။လက်ပန်းကောင်ကဘာမမီရမှာမယ်။စုံလို့ပြတော့အမေအချောက်တဲ့ခန်းအချောက်တဲ့ပို့တာပဲဗျာအဲဒီမှာဘာလို့ဥပဒေချွတ်ဖောက်လို့ဆိုပြီးတော့အဆုံးပြတာ။ငါတို့ပြီးခိုင်ပြုတ်တဲ့ငါတို့လက်စပ် နဲ့တန့်ပိုပြောင်းတယ်ဆိုတာစစ်တပ်ကိုပြရချင်းလို့လေအာဟိုစစ်တပ်ကအဲ့ဒမလားအဲအကြောင်းသားတွေစန္ဒပြရတာခင်ဗျားတို့အဲအဲနိုင်ငံတော်ကိုအကြီးညိုပြက်စီပါတယ်ဆိုပြီးတော့ဖမ်းတယ်စစ်တပ်ကျတော့ဗတိုင်းကြည်တယ်ဗျာကျုပ်တော့ပြောရတာမလုပ်ဘူးကလီတွေတော့မသတ်တာဗျာအဲခင်ဗျားတို့အစိုးရဝန်ထမ်းတွေအေးအေးဖမ်းတာတခါနာသားခင်ဗျားတို့အစိုးရဝန်ထမ်းတွေကိုအဲနာတနက်ပြစ်တတ်တယ်ဗျာအကြောင်းဆရာတွေအဲ့လိုမလားအာရသေးရနေခင်ဗျားလည်းနည်းနည်းချင်းအဲပြစ်ပြီးတော့ ဟဲအရသားရတဲ့အသေးကြရဲဗျအဲ့ဒါတော့စုဘူးပဇာကလည်းတစ်ခွမမထက်ဘူးတစ်ခွမမထက်ဘူးနော်အခုကျောင်းသားတွေဆန္ဒပြမှာနိုင်ငံတော်အကြီးညိုပြက်မှုနဲ့တရားစွဲရတယ်ဗျခင်ဗျားစန္ဒရှိကဲကျုပ်ကင်ဒါကျုပ်စကားလည်းခင်ဗျားယူရမယ်ကဲခင်ဗျားတို့တို့စကားနဲ့တော့တမ်ရာဝီမီစကားကူလေ တော်ဆုံးစကားရတယ်ပဲကြောက်ပြန်ချိပါမယ်။ဟုတ်။ကြောက်စကားလည်းမဟုတ်ဘူး။သမရာဥဝင်းမြရဲ့စကားကိုသူကိုးခွင်တဲ့တော်ဆုံးစကားရတယ်ပဲကြောက်ချိပြက်ပဲ။ဟဲ့တယ်မလား။ပြီးကြတဲ့တကူလတကူလအကုန်ပေါ့တူလခွေတုံးကဟဲ့တယ်မလား။အဲ့မှာသမရာယုံကအဲနိုင်ငံတော်အတိုင်းအတိုင်းမင်းယုံကထောက်ပြန်တဲ့ကြီးညာတဲ့တခုရှိတယ် နော်တိသေသပြာချက်ခုရှိတယ်အဲ့ဒါ1981ခုနှစ်ဒီကူလာပြည့်ကျော်ဇန်နီယက်ဆိုတော့အဲ့ဒါတကူလာကုန်ပါပဲနော်1920ပြည့်နှစ်အပိလ21ရက်နေ့မှာထုတ်တဲ့နိုင်ငံတော်အတိုင်းပင်ခံပုပ်ကိုယောအဲ့ဒီယောငါနေ့ထုတ်တဲ့ထုတ်ပြန်ချက်အိုက်ဒါကွန်တိန်တဲ့တမရဦးဝင်းမင်းရေစကားကတစ်ခါနဲ့ဖလှမ်းမလား ရှိုးမှာပဲအဲ့မှာတောစုဗားပြောလဲဆိုတော့နော်တောစုဗားပြောလဲဆိုတော့အဲ့မှာဂျင်ညာချင်းအမှတ်တောင်းတဲ့မှာကိုရိုနာဗိုင်းရပ်စ်ဒီစီစ်2019 COVID-19 ရောဂါကာကွယ်တိုင်းချောက်ကုသနိုင်ရဲ့အတွေ့နိုင်ငံသွားလုံးရှိအစိုးရပြည်သူစည်စရာဝန်မ်းများကအလေးထားကြိုးပမ်းဆောင်ရွက်နေခြင်းတွင် ULE အကျံဖဲအုပ်စုကခိုင်းပြင်းနေနဲ့ချင်းပြင်းနေအတွင်းအဖြစ်အမောက်လောက်ရများအမလီစကလုံးကစက်တထောက်ရလို့ကြောက်ဟိုးဆေးဆူရတဲ့ထက်ကထောက်တဲ့ကြီးညာချက်ညာဖန့်ရကြလားလို့အောက်မေးရတယ်လောက်ဆောင်နေတဲ့ဖြင့်ဘီသူလူလူဤအသက် ONC စီစဉ်ကိုဖိမ့်ဖိမ့်ကာွယ်ဆောက်ဆောင်နိုင်ရန်အတွက်အသက်ဆွေး၍ယွယွချွင်ချွင်တန်ဝန်သန်းဆောင်လျက်ရှိသောတပ်မတော်သားအရာရှိစစ်သည်များအားလုံးကို အပြည်အမှတ်ပြုချီချူကွန်ပျူတာဒီအဲ့ဒါတော်စုစကားနိုင်ငံတော်အတိုင်းဘင်္ဂါရောင်းတာထောက်တယ်ဆိုတော့တော်စုစကားလို့ပြောရင်မမှားဘူးเนาะအအမိအသားအမီးတမီးတွေမှာထပြီးတော့30မိနစ်နဲ့ခင်ဗျအဲ့ဒါဖြီးတစ်ခါမှဆစ်တိုင်းနဲ့တပ်မတော်သားတွေအေးအေးကအဖြတ်တမားအဖြတ်မှောက်လုပ်နေတဲ့အဖွဲအစည်းအကြံဖဲအဖွဲအစည်းဒါတော်စုပြောတာ အခုပ in ဲအမလေးပြီးတွင်းပြိသားကလှုပ်စော်ပါတဲ့အမလေးကြောက်တွင်းနေပါတဲ့လာမလှုပ်ပါနဲ့ခင်ဗျားတို့တိုင်းကအဲ့လိုစကားမျိုးပြောခဲတာလေဘယ်သူမှကြောက်မတွန့်ဘူးခင်ဗျားအဲ့မှမစင်တွင်းကမတက်တာတတော်စို့ဥရကမစင်တွင်းကနေတက်မလာတာပြည်သူတွေက main အလုံးပေးပြီးတော့စွဲတင်ပါတဲ့ခင်ဗျားတို့တိုင်းကအဲ့မစင်တွင်းကနေတက်မလာတာလို့စီးစင်ရစ်နေတယ်အဲ့မှမစင်တွင်းမှာ စီအနားချင်းစနေရက်မစင်တွဲမှာခင်ဗျားအာနာရစ်နေတာ။ဖြောင်းရကမြန်မနာနေခင်ဗျားတို့အမေးထိလို့မနာနေခင်ဗျားတို့ခင်ဗျားတို့အမေးကြောက်တစ်ခါမှဘယ်တော့အမှလူတွေတောက်ခအရောက်ခင်ဗျားတို့နားလဲပြေးလို့အခင်ဗျားတို့ဖြီတော်ဆုံးစိတ်တရှိတဲ့ဆင်းတိုင်းပါတို့ခံစားနေခင်ဗျားတို့နားလဲမှဖြစ်မှာ။ခင်ဗျားနားမလဲပြဲတဲ့ဒီတိုင်းပြေခင်ဗျားတို့သူဆောင်းဘုံမကြိုးစားနဲ့။ပယ်တော့မအောင်မြင်မှာမဟုတ်ဘူး။ပယ်တော့မှလည်းငိမ့်ချမှာမဟုတ်ဘူး။ခေကောင်းပြီ။ ခင်ဗျ <slowly> <as> <gettable> ားတို့အရည်ကြီးမှတပားအချားမရှိဘူးဒီမူရီကြီးကမစုံမနဲ့လှုပ်နေပါရယ်ဆိုခင်ဗျားတို့အခြေအမ်းပြောင်းနေဟိုကိုကားစီပေါ်ရတယ်ခင်ဗျားတို့လည်းနှင်းစီပါနဲ့တွားကြောတာပဲအခုမှနှင်းစီပါကြီးတော့ဖျောက်နေတာခင်ဗျားကနှင်းစီပါခင်ဗျားတို့မွေးထားတဲ့မြောက်ပဲဟမ်နှင်းစီပါတဲ့ခင်ဗျားတို့မွေးထားတဲ့မြောက်ပဲခင်ဗျားတို့မနာရင်ကြာမှာခင်ဗျားတို့ဟဲ့မလားအိမ်မရှိမှမဟုတ်နဲ့မကြန့်နဲ့ဟမ် โอเคติมูเกรซีเนี่ยตะยานักคู่ชื่อเนี่ยนัมเบอร์100ก็ติมูเกรซีสนะเทมาสัตไตอายะยอร่ามาไม่ใช่สักดูดิสล็อตท้ายมานั้น5เยนน่ะวินไทยราမျိုးจอมบ่ป ió เนาะจอมบ่ป ió ป ió บ่รู้อ่ะติมูเกรซีลงมาบ่ဟောက်တယ်အချက်တွေပဲโอเค အဲ့ဒီနာသငားရာဂိုင်းတော့ကိုတခုံတော့မှခင်ဗျားရောက်အောင်မလုပ်နိုင်ဘူးငားနှစ်တတ်တန်းထဲမှာခင်ဗျားတို့ပြီးသူတွေပေးထားတဲ့မဲ့ခင်ဗျားတို့အလကားအလွဲသုံးစားလုပ်တယ်ဟဲ့ဖြွေးလို့လုပ်တယ်ခင်ဗျားတို့ပြောတာပဲဘာပဲနဲ့နေရမှာဖြွေးလို့တော့ခင်ဗျားတို့တောင်းတော့ကောင်မြောင်းတော့ကောင်စင်ကြီးပုံရွက်ွက်အသွားကြီး ဟုတ်တယ so so ်မလာ as, းစိုက်ကားစရာရတယ်ခပြားတို့ family စိုက်ကားစရာ campaign တွေပဲလုပ်ပြီးတော့စိုက်ကားစရာတွေစိုက်ကားနင်းနေရတော့မဲ့စကားနေကြဆမရှိဘူး customer ဟဲ့နမလားမရှိဘူးတရကနာသာကြိုတီမာတမ္ရဦးမီရဲ့စကားကိုခြေပအောင်မှာဆိုတော့သူ့ရဲ့စကားကိုပဲကြောက်ခြေပအောင်အခုတော့သောစုစကားနဲ့ကြောက်ခြေပခဲ့တီးမိုးရဒီရဲ့အနှစ်တရာတစ်ခုရှိတယ်ခੁနာ ဒီမိုကရေစီစနစ်ထဲမှာစစ်တပ်ရဲ့လွှမ်းမိုးမှုရှိရဘူးအခုစစ်တပ်ကလွှမ်းမိုးစစ်တပ်ကဝင်ထိုင်နေတာဘာဒီမိုကရေစီမှမဟုတ်ဘူးဒီမိုကရေစီစကားတော့မှခင်ဗျားတို့တော့ဘုံမတက်လားဒီမိုကရေစီတိုက်ပွဲမှာလည်းခင်ဗျားတို့ကောင်းကောင်းပါခဲ့တာမဟုတ်ဘူးဟုတ်မှာလားအခုဒီမိုကရေစီဆိုရတော့လည်းနံပါတ်ခိုင်းပြီးတော့ဒီမိုကရေစီအလောက်နဲ့ပတ်သက်ဘာတစ်ခုမှမလုပ်ဘူးငါနဲ့တန်ထမ်းပါ ပညာရေးစနစ်တော့မှခင်ဗျားတို့အာနာရှင်ပညာရေးစနစ်ကိုပဲခင်ဗျားတို့ဆက်ပြီးကြည့်တော့နေနေပဲဟမ်ဗလာစီစိုးပန်းရိုက်တော့ပဲခင်ဗျားတို့ပြင်ခေတာခင်ဗျားတို့ပညာရေးစနစ်ကဖေဒရေပညာရေးစနစ်မှာဟိုပူစရာတကပလာလုံးသိတယ်တကပလာလုံးသိတယ် diversity ခင်ဗျားတို့အာမပိဘူးမဟာဘမဝါရတာခုကခင်ဗျားတို့အာပေးခဲ့တယ်ဆိုတော့ခင်ဗျားအဲခင်ဗျားရဲ့ပညာရေးစနစ်မှာတွားပေါ်နေတာဒါ elderly ရေလောက်ရပဲကောင်းပြီ နာမအနေချက်ဒီမိုကရေစီရဲ့အနှစ်တရားထဲမှာတဲ့လူနည်းစုကိုအကာအကွယ်ပေးရမယ်လူနည်းစုကိုမဖိနှိပ်ရဘူးလူနည်းစုကိုအားပေးရမယ်နော်ဟုတ်တယ် majority rules อ่ะဟုတ်တယ်လူများဆိုအောက်ချဒါပေမဲ့လူနည်းစုကိုအားပေးရမယ်ခုနကသာမန်အ ويم ိရဲ့အခြေအားကလူနည်းစုကိုအားမပေးဘူးနှိမ်တယ်ဖိနှိပ်တယ်မလိုဘူးလို့ပြောရပြ어야ရောက်တယ် တော်စို့ကိုတိုင်းကအဲ့ဒါပြောတယ်။တမရဝေးမြေကိုတိုင်းအဲ့ဒါပြောတာ။မုံရအောင်ဆင်းတို့ကိုတိုင်းအဲ့ဒါပြောတာ။မလူဘူး။တိုင်းသားတွေမလူဘူး။တကယ်လို့ဒီမိုကရေစီစစ်မှန်နေဆိုရင်လူနေဆင်းရွေးအင်အားကောင်းအောင်လုပ်ပေးရမယ်။လူရင်နေသလားလူမျိုးကမြန်းသလားတိုင်းပြည်ကသိသလားဂျေသလားမဆိုင်ဘူး။နိုင်ငံကသေးတယ်လူအေးကနဲတယ်။ဒါအကြောင်းပြချက်တသက်ပဲ။ ဆက်တာပြခရတဲ့အကြောင်းပြချက်ပဲခင်ဗျားတို့ပြန်တော့မယ်။နော်တကယ်ဒီမိုကရေစီဆိုရဆိုရင်လူ့ရည်နိုင်ငံကသေသလားရှင်သလားမဆိုင်မှုနော်လူ့ရည်ဆယ်ယောက်အယောက်ကရရှိနေတာမှဒီမိုကရေစီနဲ့ချိတ်တောင်းလို့ရတယ်။နော်လူ့ရည်ပြောမှာလူအနေစုကအကာအကွယ်ပေးတဲ့ဥပဒေမရှိမှုညမလည်းကမ်းပါစီးရင်လည်းအကောင့်နဲ့မဖို့ဘူး တရားဘိုးတော်ကနူနေစုကိုအကအခွဲပေးတဲ့နေရာမှာလဲအနာရတီကပြက်ကွက်တယ်ပြက်ကွက်တဲ့အကြောင်းကိုခင်ဗျားတို့အခုရိုးပေါ်ပွဲအချိန်ကာလမှာပို့ပြီးတော့သိတာတယ်နော်နပောတပောရိုက်ပြီးတော့ရိုးပေါ်ပွဲကိုဖျက်တယ်ဗျာတောက်ကစိတ်မြွေသားကိုရိုးပေါ်ပွဲဒါပေမဲ့ညပတာကိုတော့ပြောချင်တယ်နော် ရခိုင်မှာဟုတ်လားရခိုင်မှာကိုရှောက်မဲ့နေရကိုဖြတ်တာရှမ်းမှာလည်းကိုအမ်းမောက်နေကိုရှောက်နေမဲ့နေရကိုဖြတ်တယ်။သအံသေးတဲ့မှာလည်းပဲကိုရှောင်းရမဲ့နေရမှာရှောက်မှန်းသိချရတဲ့နေရကိုတော့ဖြတ်တယ်ဗျ။နေပြီးတော့မှဘုံကွဲတယ်အပေါင်းဘောင်းထောင်းတယ်ဘောင်းပြစ်တယ်လောင်ချုံကြီးရဘာကြမဖြတ်တယ် နော်အကိုဗစ်19ရောက်လုံးလာတဲ့ရောဂါပွဲမျက်သားရောဂါမလုံးနိုင်မဘူးဆိုရင်လည်းကဟဲ့နမလားရန်ကုန်ကဘာကြောင့်မပြတ်ရတော့ရန်ကုန်မှာရန်ကုန်မှာအကုန်ပွဲပြီးတော့ရောဂါပွဲမှာဖြတ်လိုက်ပါလားတနင်္ဂနွေလုံးရောဂါပွဲဆွေးလိုက်ပါလားလို့မရှိဘူးအညစ်ပတ်တယ်ဟမ်တော့ပြတော့လက်ခိုင်းမိနေမှာတိုက်ပွဲဖြစ်တယ် ဆယ်မြမတိုက်ပွဲဖြစ်တယ်ဆိုဘသူတော်တိုက်လို့ရောခင်များတို့စစ်တပ်ပဲတိုက်တာဟာရမလားခင်များတို့စစ်တပ်ပဲတိုက်တာအဲကြခင်များတို့ကပြည်သူအားကို့တဲ့ပါတီလို့ပြောပါပြောတာခင်များတို့ကပြည်သူကိုမလေးစားတဲ့ပါတီမဲပေးပိုင်ခွင့်ရှိတဲ့ပြည်သူလူထုကိုခင်များတို့စော်ကားရာရောက်တယ်ဟမ်ကမရှင်စာကကြောက်လို့အယုံကြည်မှုမရှိတာ ကော်မရှင်ရတယ်လေဆိုရခင်ဗျာအဲ့ကကော်မရှင်ဆိုတာ100အဲစင်လက်စေ့ကိုညှော်ရင်အမြီးခွေးလိုပဲအဲစင်မန်းလိုအဲ့မှာအသားအသားပြင်းများကြလာမလားဆိုပြီးတော့ဟင်စင်လက်စေ့ကိုညှော်ရင်မြီးခွေးအစိလောက်ပဲရှိတဲ့ကောင်ရှင်ကအစိုးရကဖြတ်ပါစဉ်ဖြတ်လိုက်တာပဲအစိုးရကအသိမပြုတ်လိုက်ပါဆိုတာအသိမပြုတ်လိုက်တာပါပဲတရားစီရင်ရေးအဲ့လိုပဲ ဒါကကိ मामला ပါရွေးရွေးပြောကော်မရှင်လောက်ရကိုကြည်ချင်းအဖြစ်အန်ဒရီအစိုးရဟာဒီမိုကရေစီဆိုရမဟုတ်ပဲအာဏာရှင်အစိုးရဆိုတာပိုတင်ရှားသွားတယ်အခုရွေးပွဲဘယ်လိုဖြစ်တယ်ဖြစ်တဲ့နေရာကိုပြန်ကြည့်ဒါအစိုးရရဲ့အာပေါ်မပါဘဲနဲ့အစိုးရရဲ့ศาสနာမပါဘဲနဲ့ကော်မရှင်ကလောက်မှာမဟုတ်ဘူးဒါကြောင့်အဲ့ကော်မရှင်လောက်ရတွင်အခုနောက်ရေးနေတဲ့လောက်ရတွင်နာဟာနမလားဒီလေရဲ့လောက်ရလောက်ရတွေ နောက်ပြ um ari, ari, si ီ aru, su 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 ha, းတော့ဓမ္မဓာဝိမေပြောတဲ့ဇာတာတွေတောဆုပြောတဲ့ဇာတာတွေမုံရောအောင်ရှင်းပြောတဲ့ဇာတာတွေအကုန်လုံးခင်ဗျားတို့စွတ်စွတ်စွတ်စီးနေတဲ့ခင်ဗျားတို့ပြန်တွေးကြည့်မယ်ဆိုရင် energy ဆိုရဟာအာနာရှင်အဆိုးရဆိုတော့ခင်ဗျားတို့အထင်မှားပေါ်သွားမယ်။ထဲနာပဲနော်ထဲနာပဲအဲ့တော့ဒါပေမဲ့ energy ဆိုရနဲ့စစ်တပ်ကတအုပ်စုထဲလားဆိုတော့ပမာလူမျိုးအခွင့်အရေးနဲ့ပတ်သက်ပြီးတော့ ကျိုးစည်းဝါပတ်တဲ့ရင်တို့တအုပ်စုထဲနော်ပြီး random စုစရာနဲ့ပတ်တဲ့ပြီးတော့တိုင်းသားတွေရဲ့အရေးကိစ္စပဲဆိုတော့တို့တအုပ်စုထဲဟုတ်ပြီဂျန်နဲ့ကိစ္စကြတော့အလုံးသူရှင်မတူလေတာလက်ခံလေဒါပေမဲ့တိုင်းမအရပြတဲ့ရင်တို့တအုပ်စုထဲလက်စိုက်ထဲတကြံထဲတညာထဲကောက်ကြည့်တယ်ဟုတ်ပြီနော်ဟုတ်တယ်ဒါပေမဲ့ခင်ဗျားပြောတဲ့ပါတီ ခင်ဗျ <c oughs> ားပြောတဲ့ energy energy တခုပဲအားကောင်းတယ်လို့ခင်ဗျားပြောဟုတ်မှားတဲ့။ဘာမှရည်ရအေးမဟုတ်တာ။အဲ့ဒါပြီးသူတွေကိုအဲ့ဒါမလားအလေးမထားတာ။အဲ့ဒါခင်ဗျားတို့အာနေတယ်ဆိုတာပြတယ်။အာနေတယ်ပြတယ်။တကယ်လို့ energy ဆိုရကဒီမိုကရေစီအစိုးရစနစ်မနေဆိုရင်ငားနှစ်တတ်တမ်းထဲမှာစီးပွားရေးမတိုးတက်ခရင်တော့မှာ ဝိညာဉ်ရေးမတို့တက်ခရင်နောက်မှာဟဟရမလားဒီမိုကရေစီလှောက်ရှားမှုအားကောင်းရမယ်။ဘာယံသားရေးလှောက်ရှားမှုတွေကအားကောင်းရမယ်။ဒီမိုကရေစီလှောက်ရှားမှုလည်းအားမကောင်းမလားဘူး။ပို့ပြီးတော့အင်းအနေသွားတယ်။ဘာယံသားရေးလှောက်ရှားမဲ့ပုံစံရယ်ပဲအားကောင်းမလားပဲ ਨੇ အာရော့သွားတယ်ဆိုရင်အဲ့ဒီအစိုးရကအာနာရှင်ဆိုရမဟာဝတီအစိုးရ။ကောင်းပြီခင်ဗျားတို့ဟဲ့လားမလား စစ်တန်အတိုင်းတကယ်လို့စစ်အန္တရာယ်နဲ့တိုက်မယ်ဆိုရင်ခင်ဗျားတို့ဘေးနားမှာဝန်းရံပေးမဲ့ဝိုင်းရံပေးမဲ့ပုံကူကြီးရှိနေရမယ်။ရှေ့ဆက်ချက်မျိုးစဲတယ်ခင်ဗျားတို့ဘေးနားကဝေးသွားပြီ။ကျောင်းသားတမက္ခရယ်ခင်ဗျားဘေးနားကဝေးသွားပြီ။အစင်လာရှိတဲ့ဖွဲ့စည်းရင်တော့တိုင်းသားပါတီတိုင်းသားလူမျိုးတွေတိုင်းသားကောင်းဆိုရက်ခင်ဗျားတို့လည်းပြီးတော့ဝေးရာကိုရောက်သွားပြီ။အစင်လာရှိတဲ့လူတွေနော် ခင်ဗျားတို့တရောက်တဲ့ခင်ဗျားတို့အမေစုတရောက်တဲ့ပဲဟဲ့လားလားအပေါ်မှာထောင်းလို့နေတာအဲ့အမေစုကျောက်ကဝေ呃ဝါနော်ဒီမကောက်ကြာကျင်ရမှာဟုတ်ခင်ဗျားတို့အန်ဒီပါတီမှာခင်ဗျားတို့ပြောပြောနေတဲ့အမေစုမရှိရင်လေခင်ဗျားတို့သနတ်တာဘေးနားမှာရှိအချင်းချင်းပြက်တော့ပြက်ကြအောင်မှာခင်ဗျားတို့အเจ้าကျောက်နားမလဲနေမသိနဲ့ခင်ဗျားတို့ အတုံးစီးတဲ့မှာပါဖင်းလည်းကြောက်လို့မသိပဲနဲ့မသိဘူးလည်းမထင်နဲ့ဟမ်အဲတော့အားစူးချီတောက်ချင်းနဲ့မတွ่นနိုင်ဘူးခင်ဗျားတို့အရည်ဒီပါဒီတပါဒီแท้နဲ့မတွ่นနိုင်ဘူးခင်ဗျားတို့ရှိသည်မြအားစူးအားလုံးကိုဟဲ့လားစုစည်းတဲ့ဆိုတာခင်ဗျားတို့ပါဒီแท้ဝင်ไขဖို့မဟုတ်ဘူးပူပေါင်းဆောင်ရရ တိုင်းသားပါတီအကောင်ခင်ဗျားတို့အားပေးရမယ်ဟဲ့တယ်မလားပြည်သူလူထုတွေ Freedom Expression လောလဆောထောက်ပေါ်ပြောဆိုပိုင်ခွင့်တွေခင်ဗျားတို့အားပေးရမယ်အဲ့ဒါခင်ဗျားတို့ဖိလိုက်တယ်ခင်ဗျားတို့ပတ်စာပိုက်တာပြည်သူလူထုခင်ဗျားတို့ပတ်စာပိုက်တယ်တိုင်းသားလည်းခင်ဗျားတို့ပတ်စာပိုက်တယ်ဆိုရင်ခင်ဗျားတို့ပါတီကပါပါတီလို့တော့ဘာထူးပါလဲဘာမှမထူးဘူးဘာမှမထူးအဲကောင်းပြီစက်တက ခင်ဗျားတို့အကွက်ကိုကောင်းပြီခင်ဗျားတို့အဲစက်သက်တတ်နေတဲ့ဆင်းတော့မှခင်ဗျားတို့တော့ဆုံးမရှိတဲ့အချိန်မှာခင်ဗျားတို့ဘလို့ရပြီပါခင်ဗျားတို့မွေးထားတာမရှိဘူးဥွေးမြင့်လောက်နဲ့ပဲလားမုံရောအောင်ရှင်လောက်မှာဥမြင့်မှာအမြင့်မှာအဲအဲ့လအဲ့လောက်နဲ့ခင်ဗျားတို့တော့အောင်မလားလေဒီလောက်နဲ့ပဲလားခင်ဗျားတို့စကန်းဆက်မလားအာဟိုမှာအဲနာမည်ကိုအနုပညာရှင်အချို့အမလီဟိုရော်ရော်နေရော်နေမဲ့ဆိုရရင်လား အဲလာနေပါခင်ဗျားတို့ကစိတ်အနာရှင်စနစ်ကိုတိုက်မလာလို့ခင်ဗျားတကယ်တတ်ရှင်ခင်ဗျားတို့မှတိုက်ဘူးမတိုက်လို့အင်အားမွေးဝေးတာစိတ်အနာရှင်ကိုတကယ်တိုက်မယ်ပါတီဆိုရင်အင်အားကမွေးထားတော့ပြီတိုက်နေတယ်လေကိုယ်ပဲမပါနေတာသင်သားလေအင်အားကောင်းနေတော့ပြီပြီးသူသူတို့ရလည်းပဲအင်အားကောင်းတယ်ဆန္ဒရေးစင်းလည်းပဲအင်အားကောင်းနေတော့ပြီခင်ဗျားတို့ဆန္ဒရေးစင်းကိုလည်းပဲအင်အားနည်းအောင်လုပ်တာတဲ့ချိုးနိုင်ထားတာဟဲ့လားပြီးသူသူတို့ရလည်းဆန္ဒထမပြရဲ့အဲ့လိုခင်ဗျားတို့အချင်းချင်း၆ချက်ထားတာ ဟဲ။တိုင်မရလေခင်ဗျားတို့ကအပေါင်းမကြလို့အရာမဝင်လို့အင်အားမရှိလို့ခင်ဗျားတို့အဲဟန်လာဗန် ᱪ ောင်းသို့ထားတာခင်ဗျားတို့တယောက်ထည့်အဲ့မှာအင်အားမရှိပါမရှိနေတယ်ခင်ဗျားတို့စစ်အနာစင်စနစ်ကိုတိုက်မဲလို့ခင်ဗျားပြောတာပဲဘသူယုံမှာတုန်းလို့နိုင်ငံရေးနားလေပတ်ကောရေးမယုံဘူးဗျမယုံဘူးခင်ဗျားတို့တကယ်တိုက်တာမဟုတ်တာခင်ဗျားတို့ဟန်မလာ ထိုင်ကောင်းကိုအတူဟဲ့နော်မလားမျှပြီးတော့ထိုင်ကြတာအာနာကိုခင်ဗျားခင်ဗျားမျှပြီးတော့ခင်ဗျားတို့ကြည်တောင်းနေကြတာတကယ်တကယ်ရခင်ဗျားတို့စစ်တပ်ကဆန့်ကျင်ရဲတဲ့တပ်တိတဆက်ကမရှိတဆက်ကလေးတောင်မရှိမရှိဘူးလေခင်ဗျားတို့စင်ညာကျအသီးသီးထောက်တာခင်ဗျားတို့ပြောစကားတပ်တိပြတယ်လာမပြောနဲ့ဟဲ့နော်မလားခင်ဗျားအဲတောဆုမရှိရင်တော့ခင်ဗျားအဲသမရဥွေးမြီးခင်ဗျားတေးရတေးသာ စိတ္တအ so ဲ exist, so ့တ so ဲ so ့ခြံရွာစောင့်နေတာခင်ဗျားတို့လည်းကြဲလို့စိတ္တနဲ့ခင်ဗျားတို့တအုပ်စုထဲမဟုတ်ဘူးလို့ခင်ဗျားတို့ပြောတာဟုတ်တယ်ဆိုရင်အဲတော့စုမရှိတဲ့ခင်ဗျားတို့ပါသေးရဲ့ခင်ဗျာစိတ္တကသူတို့ရဲ့အခြေမပြတ်ဘူးခင်ဗျားတို့ပဲစိတ္တရဲ့တွင်ထဲဝင်သွားတာစိတ္တရဲ့တပ်ကွင်းထဲဝင်သွားတာလူကုန်ကြတဲ့ကြောက်ပြောတယ်ခင်ဗျားတို့အမေထိတယ်ခင်ဗျားတို့တမားအထိတယ်ခင်ဗျားတို့မပြောနဲ့နော်ခင်ဗျားတို့အဲ့မှာသူတို့တတ်ခွဲတဲ့ရောက်နေကြမယ့်စဉ်းစားကြည့် နော်ခင်ဗျားတို့အမေးအစုံမရှိတော့ရင်လေအဲ့မှာအဲ့ဆက်တာကအဲ့အကွက်ကိုစလိုက်တာခင်ဗျားတို့ခံရမှာပဲခင်ဗျားတို့ခံရမှာပဲခင်ဗျားအဲ့ဘက်ကုလို့ဟာတယ်မလားသောက်ထိုးနဲ့လောက်ချင်ရလောက်ဟမ်တိုင်းသားရင်အားမရှိဘူးဝန်းရမယ်အကြောင်းသားရင်အားမရှိဘူးပြီးသူသူတွေကိုလည်းအကြောင်းတရားနဲ့ခင်ဗျားတို့အောက်ထားရမယ်ဆိုရင်အဲ့ခင်ဗျားတို့အမေးအစုံမရှိတဲ့အချိန်ကြရင်လေတကယ်လို့ခင်ဗျားတို့ဆက်တာကအမေးအစုံတည်းမဟုတ်ဘူးဆိုရင် ခင်ဗျားတို့ခါရောက်ပဲရှိမယ်။တအားခင်ဗျားတို့လှုပ်ရဲလှုပ်ရားဟာဘဲဘဲကူပဲတက်တက်ဘဲဘဲကူပဲជីជីမှမှန်ဘူးစာခင်ဗျားတို့မှန်တယ်ကြည့်ပြီးတော့ကိုယ့်အကိုပြန်မေး။နော်တအားအန်တီပါဒီမသဘာအချားမရှိဘူးစာလေ။မှမှန်ဘူးစာကြောက်ပြောရှင်တယ်။တလောက်ဆိုလဲရှင်းလောက်ပါ။နော်ခင်ဗျားတို့လှုပ်ရတဲ့တော်စုရဲ့ဇာတ်လည်းပဲတမရဥဝိမေရဲ့ဟာလားမလား ပြောစားကိုကြောက်ချစ်ပပါပါနော်ကြောက်ချစ်ပပါပါဒီအားလုံးကကြောက်ကနေလည်းမိနစ်၄၀နေပါရှိပြီးဆိုတော့လေအချိန်နေလဲရှော့ပြီးတော့ပြောလိုက်ပါဦးဂျမ်းတဲ့ကတတော်များကတနာရီလောက်ကြာပြီးတော့ဟမ်မလားနည်းနည်းကြာများကြာနေမလားဆိုကြလေအချိန်နေလဲရှော့ပြီးတော့ပြောကြည့်မယ်နည်းနည်းအလေးအကြည့်ကလေးဖြစ်တော့အောင်လို့နော်ပြန်ဆုံးမယ် energy မှတပါအခြားမရှိဘူး serialization ကမှန်ဘူး energy ပါဒီဟာစစ်စစ်ရအေးတော်ပုံကိုဥဆောင်ခဲ့တဲ့ပါတီမဟုတ်ဘူး66ရဟာရမလားလေးလိုင်းလုံးကိုစီးပြီးတော့ဟာရမလားညကြီးကလေးနဲ့ဟာရမလားဖြစ်ပေါ်လိုက်တဲ့ပါတီတခုဖြစ်တယ်အဲပါတီတူထားရတဲ့ပုံကိုလည်းစစ်တက်ထွက်တယ်ပါပဲနော်အောင်ကြီးတို့ တဲ့ဥရုခင်ဗျားတို့ရောက်ရောက်မလုံနဲ့ဒါစစ်တပ်ထွက်ပဲနော်စစ်တပ်ထွက်ပဲသူတို့မှာစစ်တပ်အသွေးခွန်မပြောက်ဘူးတော်စုမှာလည်းပဲစစ်တပ်အသွေးခွန်မပြောက်ဘူးဒါသူအောက်ချုပ်ခဲ့တဲ့ငါးနှစ်တတ်တန်းထဲမှာဒါတစ်တင်ကြာကြာဘဘိုးတို့အမြင်ကြရကြီးဒါရောက်အရိပါတိဟာဒီမုတ်ကြီးစီဘဲတော်သာအဖြစ်မဟုတ်ဘူးနော် နောက်တိုင်းသားတွေအားကိုထိုက်တဲ့ပါသေးတယ်မဟုတ်ဘူးဒီသူလူလူအားကိုထိုက်တဲ့ပါသေးတယ်အဲ့ဒါကျုပ်တို့ပြောလို့ဒီခိုင်မျိုးကအားပေးပါကျုပ်မပြောဘူးမြန်မာနိုင်ငံမှာဒီမိုကရေစီစနစ်ကိုတကယ်ကိုစားပြတဲ့ပါသေးခုထိမရှိသေးဘူးစစ်ကရင်နောက်မှာအဲဒီလောင်ရိုက်အောင်မှမိညင်းလိုဖြစ်တယ်နောက်တိုင်းသားလူမျိုးများဟမ်လား ဆူဆီညညော့စွာနဲ့နေထိုင်တည်တဲ့တိုက်မျိုးမဟုတ်ဘူးဘာလို့တိုင်းသားလူမျိုးတွေကိုတိုင်းသားပြည်နေကိုအကာအကွယ်ပေးတဲ့ဥပဒေမရှိဘူးအကာအကွယ်ပေးတဲ့အဆွေရမရှိဘူးเนาะဒါတော့တိုင်းသားလူမျိုးများအတွက်လဲအင်မနာမအာဏာရေးများတဲ့အနေထားဖြစ်တယ်အဲ့ဒါကိုခင်ဗျားတို့ရှင်းရှင်းလင်းလင်းကလေးနားလည်ထားရမယ်သိဖို့ရခင်ဗျားအငိုင်းပြီးပါလေအလိုင်းခံရမှာပဲเนาะအလိုင်းခံရမှာပဲ ပေးကောင်းပါပြီဒီဒီနေ့တော့ဒီလောက်ပဲပြောပါမယ်မိနစ်60ប៉ុណ្ណោះဒီအခါခွင့်အဲသိရင်လဲပဲပြန်ပြောပါအောင်မေចောက်ကတော့၎င်းនេះပြောပြောတယ်မှာကိုခင်ဗျားတို့အမေခင်ဗျားတို့အဖေအဲလျှောက်ပြောနေလို့ចောက်ကပြန်ပြောရတာပဲရှိမယ်เนาะအဲအားလုံးមင်္ဂလာပါလို့ဒီថ្ងៃនេះเนาะအိုင်မာအဲမြန်မာနိုင်ငံသူနိုင်ငံသားအားလုံးเนาะတိုင်းပြည်သားလူမျိုးများအားလုံးပြည်သူပြည်သားအားလုံးပြည်တော်စုသားအားလုံး ကូវីဒ် -19 နဲ့အွေးရပါတော့အဲဒီမှာကូវីဒ် -19 ဘေးအနေနဲ့ကိန်းဝေးကြပါစေ။အခုဆိုက်နေပြချမ်းကြမှာချမ်းသာကြပါစေ။ပြီးတော့လူလာတောင်းတနေတဲ့စစ်မှန်တဲ့ဖက်ဒရယ်ဘီနာဆိုတခုအများဆုံးပေါ်ပေါက်ပြီးတော့လူမျိုးပေါင်းစုံချစ်ကြည်ရင်းနှီးစွာနဲ့ဖီဒေါန်စုအချို့တေဘူး 夜騒乱じゃばせいと訴えてたね。